ဖြိုးကြီးတွေတချင်းရွေးချယ်ရခါမှာကိုရဲ့အစရည်ဒီတချင်းလေးရတော့ဖြိုးကြီးနဲ့လိုက်ဖက်မယ်ဆိုပြီးတော့ရွေးချယ်ထားတာပေါ့နော်အပြာရင်းရင်လည်းကယူဖို့ပဲဆိုတော့တချင်းလေးသူ့ကတကယ်တမ်းသွားပြီးတော့ခါကျွန်တော်အမကကျွန်တော်မဆိုချင်းကျွန်တော်ဟိုတချင်းဆိုကြတယ်ဒီတချင်းဆိုကြတယ်ထုံးစံတိုင်းကြည့်ကြတယ်ဖြိုးကြီးရထုံးစံတိုင်း အပြီးလဲပြောတကယ်တမ်းကျတော့တချင်းတိုက်တဲ့နေကြသူဆိုလဲဆိုပြီးဟာမကောင်းတယ်နော်ဟုတ်တယ်နော်ဆိုတော့တကယ်တမ်းသွားပြီးတော့ခါကျွန်တော်အမကကျွန်တော်မဆိုချင်းကျွန်တော်ဟိုတချင်းဆိုကြတယ်ဒီတချင်းဆိုကြတယ်ထုံးစံတိုင်းကြည့်ကြတယ်ဖြိုးကြီးရထုံးစံတိုင်းအပြီးလဲပြောတကယ်တမ်းကျတော့တချင်းတိုက်တဲ့နေကြသူဆိုလဲဆိုပြီးဟာမကောင်းတယ်နော်ဟုတ်တယ်နော်ဆိုတော့တကယ်တမ်းသွားပြီးတော့ခါကျွန်တော်အမကကျွ